ဟုတ်ကျွန်တော်ကတကယ်တော့အနုပညာမစခင်ညဟို sorry ဒီတရုတ်ဆောင်မစခင်ကတည်းကကျွန်တော်အနုဟိုဂီတနဲ့စခဲ့ရလေ US မှာလည်းကျွန်တော်ဟို college တက်တော့ဂီတနဲ့ပဲ major ယူခဲ့တာဆိုတော့ဗမာပြည်လာလည်းကျွန်တော်ကတရုတ်ဆောင်ဖြစ်ချင်တာတကယ်တော့မဟုတ်ဘူးဟိုဆိုတော့ဖြစ်ဖို့ပြန်လာရင်းနဲ့တရုတ်ဆောင်ဖြစ်သွားတယ်ကျွန်တော်ဒုတိယ album တွက်ကိုတွင်းနေရတွင်းနေရဆိုအကျန်းတွင်းနေရပေါ့နော်အကျန်းတွင်းနေရပြီးသွားပြီဒါပေမဲ့ရုပ်ရှင်ကစသွားကျွန်တော်အချောလုပ်ဖို့ကပြန်မရောက်နိုင်ဘူးဖြစ်နေတာဆိုတော့ဒီရုပ်ရှင်ပြီးသွားတဲ့အချိန်မှာတော့အချောတွင်းပြီးရင်ကျွန်တော်ကျွန်တော် 2019 နှစ်မကုန်ခင်တော့ထွက်မှာပါအာဟုတ်ကဲ့ကျွန်တော်တော့ဟိုပေါ့ကျွန်တော်ရဲ့ဟိုပေါ့ဟိုသွားနေတဲ့လမ်းကြောင်းက rock back ကိုသွားတာအများကြီးပထမခွေရင်းကလည်းပျောက်ဆုံးနေတဲ့ကဘာဆိုတော့လေ rock ပေါ့နော်ဒါပေမဲ့အဲ့ခွေရောတော်တော်ကျန်းတယ်ဒါပေမဲ့ခုဒီခွေရောအရင်ကြီးမကျန်းတော့ဘူးအာ melodic rock back ကိုသွားမယ်ပေါ့နော်ဟုတ်အဲ노ဟာလေးရောသက်သာလာပါပြီလို့ဟုတ်ကဲ့အားလုံးစုရတောင်းပေးတဲ့သူတွေအကုန်လုံးပေါ့နော်အားလုံးကိုကျေးဇူးများကြီးကျေးဇူးပါတယ်ငွေကောင်နေပြေသွားပြီခင်ဗျာအာတန်းလေးကတော့ကျွန်တော်ရန်ဆောပါသေးတယ်သူပါလို့ချင်တဲ့ဘာကြီးစိတ်ဝင်စားဆိုကျွန်တော်မသိသေးဘူးလေအာကျွန်တော်အနေနဲ့ကတော့သူဟိုပါသူဘာဖြစ်ရမယ်ဟိုဟာဆရာဝန်ဖြစ်ရမယ်အင်ဂျင်နီယာဖြစ်ရမယ်ဆိုတော့မရှိပါဘူးလူပညာသမားကြီးဖြစ်ရမယ်လို့ကျွန်တော်မရှိဘူးသူဘာဖြစ်ချင်လဲဆိုတော့ကျွန်တော်ကြည့်မယ်သူဘာဘယ်နေရာမှာတော်လဲဆိုတော့ကျွန်တော်ကြည့်မယ်ပြီးရင်ပံ့ပိုးပေးမယ်တလောက်ပါကျွန်တော်ကတော့အားလိုက်ရဆိုရဟိုစနေတနင်္ဂနွေအားရဆိုတာမျိုးသတ်မှတ်ထားမှရှိပြီဆိုအားရအချိန်တိုင်းလေးမှာတော့မိသားစုလေးပြောအောင်ဖန်ကြီးနေရပါတော့ဟုတ်ကဲ့အာမိသားစုဘဝဆိုတာဘယ်လိုပြောမလဲဘဝဘဝပေါ့နော်ဘဝဆိုတော့ဟိုဘောအဆင်ပြေတဲ့အချိန်တွေရှိရအဆင်မပြေတဲ့အချိန်တွေရှိရအရန်ခက်ခဲတဲ့အချိန်တွေရှိရဆိုအဲ့အချိန်တွေမှာတန်းတန်းတယောက်ဟိုပေါ့နော်ဖေးဖေးမမနဲ့ဟိုပေါ့နားလည်မှုအပြင်နဲ့မေတ္တာတရားနဲ့စီစီလုံးလုံးနေမှာပဲမိသားစုဘဝဘောရေရှိခံတာပေါ့နော်အဲကြောင့်မို့အဓိကတော့မေတ္တာတရားနဲ့တရားကြောက်ချာမှာနားလည်မှုယုံကြည်မှုတွေအဓိကလိုအပ်တယ်အာ commercial TVC ကြတော့ကျွန်တော်အများကြီးလက်မခံဖြစ်ပါဘူးကျွန်တော်အဓိကတော့ကျွန်တော်ပြောနေကြတိုင်းပဲအဲ project ကိုကျွန်တော်ကြည့်တယ် quality ပြည်လားအဓိကတော့ဘာလို့ကြည့်လဲဆိုတော့ consumer ရောကျွန်တော်ကညင်ညာပေးရမှာဖြစ်တော့ကျွန်တော်ကိုယုံကြည်ပြီးဝယ်မဲ့သူတွေကိုကျွန်တော်ကကြည့်ပြီးတော့ရွေးရပါနော်အဲတစ်ခုရှိရပြီးတော့နောက်တစ်ခုကကျွန်တော်အကုန်လုံးလက်ခံမယ်ဆိုရင်ကျွန်တော်ရဲ့ credibility ဒီယုံကြည်စရာကောင်းမှုကညော့သွားမယ်အဲ့တော့ product တော့လည်းမကောင်းပြန်ဆိုတော့ကျွန်တော်အားကြောင့်မို့ဟိုကစီးစစ်တယ်ပေါ့နော်ကျွန်တော် product ရေးပြီဆိုရင်အဟို consumer အတွက်ကော product function အတွက်ကောပြီးတော့ကျွန်တော်အတွက်ကောအားကြောင့်မို့အရန်ကြီးမေးမေးဖြစ်ဘူးဟုတ်ကဲ့ okay ကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျေးဇူးပါခင်ဗျာ